여신 제대로 두 지모 말에 서대니 로가 테마 엄연두리 명명 소시라 뛰야바 소 아가사 로가 테마 엄연의 두리 시대 시바이 로가 테마 엄연의 두리 시대 너 나가이네 빠뜨데 엄연도 두 누피냐 로가 테마 엄연도 두 서빈 엄연도 두 명명 소시라 뛰야바 တကယ်ဒီထဲမှာထိုင်တဲ့သူတွေဟာလောကထဲမှာရှိတဲ့အောင်မြင်ခြင်းမျိုးကိုကျွန်တော်ရထားတာမဟုတ်ဘူးတကောခိုင်းစငါငယ်90ပါပြောလဲဆိုရင်အိုသင်မင်းသင်လက်နဲ့ဒီအဖဲမှာရှိသည်နီအိုမယနာနိုင်ငံသင်အောင်ခြင်းဒီအဖဲမှာရှိသည်နီယေရှုခရစ်အားဖြင့် ငါတို့အားအောင်ခြင်းအခွင့်ကိုပေးတော်မူသောဖခင်သခင်ဤကြီးစုတော်သည်ကြီးလစွာတကားတကယ်ဒီပွဲတော်စားတိုင်းစားတိုင်းမှာငါဟာအောင်မြင်သောသူဖြစ်တာပြီးပြီလို့ကျွန်တော်တို့ကနှလုံးသွင်းရမှာဖြစ်တယ်เนาะကျွန်တော်တို့ကအောင်မြင်သောသူဖြစ်တာပြီးသားအောင်ရမီလို့ကျွန်တော်အော်စရာကြောင်းမရှိဘူးအောင်မြင်သောသူဖြစ်တာပြီးသား အဲ့ဒီအောင်ချင်းကဘာလဲဆိုရင်တည်ခြင်းကိုအောင်တယ်အောင်ချင်းကိုကျွန်တော်တို့ကိုဖျားကပေးထားပြီးသွားပြီအာမင်ကဘာဖို့ရောက်တဲ့လူမျိုးမျိုးဘာသာမျိုးအစ်နှံမျိုးအသက်အရွယ်ပိုင်းခြားမျိုးလောကထဲမှာရောက်တဲ့လူတိုင်းမှာနေ့နှစ်နေ့ပဲရှိတယ်ဘာလဲဆိုရင်မွေးနေ့နဲ့သေနေ့အဲ့ဒီနေ့နှစ်နေ့ပဲရှိတာကျွန်တော်တွေ့ရတယ် ဒါပေမဲ့ကဘာကြီးပေါ်မှာနေ့၃နေ့ရှိတဲ့သူတယောက်ရှိတယ်သူ့နာမည်ကယေရှုဖြစ်တယ်ယေရှုဟာနေ့၃နေ့ရှိတဲ့လူဖြစ်ကြောင်းကိုကျမ်းစာထဲမှာအတိအကျဖော်ပြတယ်ဆိုတော့သူကမွေးနေ့ဆိုတော့သူ့မှာရှိတယ်အဲ့ဒီမွေးနေ့ကကျွန်တော်တို့မွေးနေ့နဲ့မတူကျွန်တော်မွေးတဲ့နေ့ဟာအဖြစ်နဲ့မွေးတဲ့နေ့ဇာလ59အပြည့်နဲ့မွေးတဲ့နေ့ကဘာပေါ်ရောက်တဲ့လူသားတိုင်းဟာမွေးတဲ့နေ့ဟာအပြစ်နဲ့မွေးဖွားလာတဲ့နေ့ဖြစ်တယ်။သေတဲ့နေ့ကိုကျမ်းစာကအတိအကျပြောတယ်ဟေဘရဲခရင်ကိုငယ်29လူသည်တခါတည်းသေ၍ထို့နောက်မှတရားစီရင်ခြင်းကိုခံရမယ်။သေတဲ့နေ့ဟာအပြစ်စီရင်ခံရမယ်နေ့ဖြစ်တယ်။ဒါပေမဲ့ယေရှုရဲ့မွေးတဲ့နေ့ဟာ လောကမှာရှိတဲ့လူတွေကိုအပြစ်ကနေကယ်ချွတ်ဖို့ဖွားမြင်တဲ့နေ့ဖြစ်တယ်။ဂါရိမာတည်တဲ့နေ့ဟာကျွန်တော်တို့အပြစ်အတွက်သူသည်အသက်ကိုဆွတ်ပြီးတော့အသွေးသွန်းတဲ့နေ့ဖြစ်တယ်။တည်ခြင်းမှာသူသည်လမ်းမဆုံးဘဲနဲ့တကြိုခံပြီးသုံးရက်မြောက်တဲ့နေ့မှာတည်ခြင်းကရှင်ပြန်ထမြောက်တယ်။ရှင်ပြန်ထမြောက်ရာနေ့ဆိုတာက ကောင်းကင်အောင်မြေကြီးပေါ်မှာယေရှုခရစ်တပါးပဲရှိတယ်ဆိုတော့တွေ့ရတယ်။ကဲကာရိမာသာဆုံးသွားရင်ကျွန်တော်တို့အတွက်ဘာမှမျှော်လင့်စရာမရှိဘူး။ဒါကြောင့်သုံးရက်မြောက်တဲ့နေ့မှာထမြောက်ခြင်းဟာကျွန်တော်တို့အတွက်ဘာပေးလဲဆိုရင်ယေရှုကိုယ်တိုင်ကကာရိမာမသိခင်သူကြိုပြောထားပြီးသားဖြစ်တယ်။ယေရှုကလည်းငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်တယ်။ငါ့ကိုယုံကြည်သောသူသည် သေလွန်တော်လဲရှင်လိမ့်မယ်ရှင်ပြန်ထမြောက်တဲ့ယေရှုဟာအသွေးအသားရှိတဲ့ခန္ဓာကိုယ်မရှိတော့ရှင်ပြန်ထမြောက်တဲ့ယေရှုဟာမအိုမနာမသေးတဲ့ဝိညာဏကိုခန္ဓာရှိတယ်ဆိုတာတွေ့ရတယ်အဲ့ဒီရှင်ပြန်ထမြောက်တဲ့ယေရှုကိုလူမျက်လုံးနဲ့ကြည့်လို့မရတော့ရှင်ပြန်ထမြောက်တဲ့ခန္ဓာကိုယ်ဟာအသွေးအသားမဟုတ်တဲ့အတွက်ကြောင့် အဲ့ဒီခန္ဓာကိုယ်ကိုမြင်ဖို့သူကိုယ်တိုင်ဖွင့်ပြမှမြင်ရတဲ့ကိုယ်ခန္ဓာမျိုးဖြစ်တယ်။တပည့်တော်များဟာစုဝေးနေတဲ့အချိန်မှာယေရှုကတပည့်တော်တွေရှိကိုရောက်ပြီးတော့မှငြိမ်သက်ခြင်းရှိစေသတည်းဆိုပြီးတော့မှသူ့ရဲ့ကိုယ်ခန္ဓာကိုသူဖွင့်ပြခဲ့တယ်။အိမ်မောက်လမ်းမှာတပည့်တော်နှစ်ယောက်လမ်းလျှောက်ပြီးတော့မှနော်ပြောဆိုနေတဲ့အချိန်မှာသူတို့ဘေးနားကနေပြီးတော့လူတစ်ယောက်ရှောက်ပြီ
ွားတဲ့အခါမှာ
လူပေါင်း900ကျော်မြင်ခွင့်ရတယ်အဲ့ဒီလိုမျိုးခန္ဓာကိုဘယ်သူရမလဲဒီမှာထိုင်နေတဲ့သူအားလုံးကျွန်တော်ပါဝင်သေလွန်တော်လဲရှင်လိမ့်မယ်ဆိုတဲ့ခန္ဓာဟာဝိညာဏကိုခန္ဓာဖြစ်တယ်အာမင်ဒါကြောင့်တိယောခိုင်းသုံးเนาะတိယောခိုင်းသုံးငယ်နှစ်မှာယခုတွင်ငါတို့သည်ဘုရားသခင်သားဖြစ်ချာ၏နောက်မှဘယ်သို့သောသူဖြစ်မည်ကိုမထင်ရှားသေးသခင်ဖျားပေါ်ထွန်းတော်မူသောအခါငါတို့သည်သခင်ဖျားနှင့်တူကြလက်တန်သခင်ဖျားနှင့်တူကြလက်တန်ဆိုတာကရှင်ပြန်ထမြုပ်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာမျိုးကိုတော်ချွတ်လိုက်ကျွန်တော်ကျွန်မဘာဖြစ်လဲတူမယ်လို့စံစာကအတိအကျဖော်ပြထားပြီးသားဖြစ်တယ်။နောက်ဖွဲတော်စာရင်စာတိုင်းငါကအောင်မြင်သောသူဖြစ်တာပြီးပြီ။အာမင်အဲ့ဒါကိုအောင်မေသတိရပြီးတော့မှခရစ်တော်ရဲ့အသေးခံသွေးဆုံးခြင်းသည်ငါ့ကိုအောင်မြင်သူဖြစ်စေပြီဆိုတာကိုအောင်မေသတိရတဲ့အနေနဲ့ခရစ်တော်ကြွလာသည့်နေ့အတိုင်းအောင်ကျွန်တော်ဒီပြုရမယ်အကြောင်းခရစ်တော်ကိုယ်တိုင်မိမထားပြီးသားဖြစ်ပါတယ်ဒီကနေ့ညနေမှာကျွန်တော်အထူးဝင်ငါလိုတာကကိုးကွယ်ခြင်းဆိုတဲ့အပေါ်မှာဝင်ငါအားပေးခြင်းကျွန်တော်ဒီသမားချမ်းစာအထဲမှာကိုးကွယ်ခြင်းဆိုတဲ့ကျမ်းပိုက်ပေါင်းများစွာရှိတာတွေ့ရတယ်။အဲ့ဒီကိုးကွယ်ခြင်းနဲ့ပတ်သက်ပြီးတော့မှနှုတ်ကပတ်တော်ကဖော်ပြတဲ့နော်နှုတ်ကပတ်တော်အချက်လေးတွေကိုကျွန်တော်တို့ကြည့်ရအောင်။ကိုးကွယ်ခြင်းနဲ့ပတ်သက်လာရင်တိနော်တိမောသေပထမဆုံးအခန်းကြီး3တိအခန်းကြီး3အငယ်16နော်အငယ်16ကိုကျွန်တော်တို့နှလုံးသွင်းရအောင်။နော်တိအခန်းကြီး3အငယ်16မန်သောကိုးကွယ်ခြင်းဤနဲ့နေသောအရာသည်ကြီးစွာသောအရာဖြစ်သည်ဟုညင်ခုံရန်မရှိဖယားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီးဟုံမှန်တော်မူခြင်းအကြောင်းသည်ဝိညာဉ်တော်အားဖြင့်ထင်ရှားပြီးကောင်းကင်တမန်တို့သည်ကိုတော်ကိုရှုမြင်ရကြပြီးတပါးမျိုးသားတို့သည်သတင်းတော်ကိုကြားရကြပြီလောကီသားတို့သည်ယုံကြည်ရကြပြီဘုံတည်နည်းတကားအထက်သို့ဆောင်ယူခြင်းကိုခံတော်မူပြီရှမသက်ခုဝင်အခန်းကြီး၄ခန်းရဲ့အချုပ်နော်မသက်မာကုလူကာယောဟန်တမန်တော်ဝိထုရဲ့အစပိုင်းအထိချုပ်ထားတဲ့နှုတ်ကပတ်တော်ဖြစ်တယ်ဖယားသခင်သည်တဲ့ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီကိုခန္ဓာမှာပေါ်ထွန်းတဲ့သူကဘယ်သူလဲဖယားသခင်ဖြစ်တယ်။ဒါကြိကိုကိုယ်ချင်းလို့ပြောရင်တဲ့ရှေ့မှာစကလုံးတစ်လုံးခံထားတယ်မန်သောကိုကိုယ်ချင်းကြိကဘာပေါ်မှာကိုကိုယ်တဲ့သူပေါင်းများစွာရှိတယ်ဖယားပေါင်းများစွာကိုကိုယ်ကိုယ်တဲ့သူပေါင်းများစွာရှိတယ်ဒါပေမဲ့ကိုကိုယ်ချင်းအแทမှာမန်သောကိုးကွယ်ခြင်းကဘယ်ပေါ်မှာရှိသလဲဆိုရင်ဖယားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီစကရိကိုခန္ဓာမှာပေါ်ထွန်းတဲ့ဖယားကိုမြင်တတ်သောမျက်စိကြားတတ်သောနားနားလည်သောနှလုံးသားရှိရင်နဲ့အဲ့ဒီကိုးကွယ်ခြင်းဟာမန်သောကိုးကွယ်ခြင်းဖြစ်တယ်ဓမ္မဟောင်းကိုကြည့်လိုက်တဲ့အခါမှာအာဗျာဣဇက်ယာကုပ်လူခေါ်တဲ့အစ္စရေလလူမျိုးတွေဟာလက်ပေါင်း400ကျော်အီဂျစ်ပြည်မှာသူတို့ကျုံဘွားနဲ့နေရတယ်။ဖယားသခင်လူမျိုးတော်တော်မန်နေသူတို့မှာကိုးကွယ်ခြင်းလုံးဝမရှိဘူး။ကျုံဘွားနဲ့လက်ပေါင်းများစွာသူတို့ဒုက္ခဆင်းရဲမျိုးမျိုးခံခဲ့ရတယ်။အဲ့ဒီကျုံဘွားကနေဖယားကမောရှေကိုအသုံးပြုပြီးတော့မှသူတို့ကယ်နှုတ်ပြီးတဲ့အခါမှာထွမြောက်ရာကျမ်းရဲ့နောက်ကကျမ်းကဘာကျမ်းလဲဆိုရင်ဝိပုယကျမ်းလို့ခေါ်တယ်ဝိပုပြီးမှထွမြောက်တာမဟုတ်ဘူးထွမြောက်ပြီးမှဝိပုတာဒါကြိကျွန်တော်တို့မန်သောကိုးကွယ်ခြင်းရဖို့ဆိုရင်အရင်ဆုံးကျွန်တော်ကျမဟာကယ်တင်ခြင်းရထားသောသူဖြစ်ရမယ်အာမင်ကယ်တင်ခြင်းရထားပြီးမှမန်သောကိုးကွယ်ခြင်းကိုကိုးကွယ်လို့ရတယ်ဆိုတာကိုနှုတ်ကပတ်တော်အတိအကျပေါ်ပြတယ်။ဒါလူမျိုးတော်ကိုဘုရားကကိုးကွယ်ခြင်းနဲ့ပတ်သက်လာရင်တိတိကျကျတွင်တင်တာတွေ့ရတယ်။
သီနာတောင်ပေါ်ကိုဘုရားကမောရှေကိုသူခေါ်တယ်ရပ်ပေါင်း40အစာမစားရေမသောက်ပဲနဲ့မောရှေတယောက်ထဲဘုရားသခင်နဲ့တွေ့ဆုံပြီးတော့မှဘုရားကပေးတဲ့ပညတ်တော်ဆယ်ပါးနဲ့ဘုရားကိုကိုးကွယ်တဲ့နီလန်းအဲ့ဒါကိုရပ်ပေါင်း40တိတိမောရှေသီနာတောင်ပေါ်မှာသူသွားပြီးတော့မှဘုရားနဲ့တွေ့ဆုံပြီးတော့သူလက်ခံရတယ်အောက်မှာဖောက်ပြန်မှုရှိနေပြီပညတ်တရားမရောက်ခင်ကတည်းကအောက်မှာဖောက်ပြန်မှုရှိတယ်တော့ကျမ်းစာတစ်ချက်ကဘာပြောလဲဆိုရင်ပညတ်တရားမရှိခင်ကတည်းကအပြစ်ရှိတာပြီးသားပညတ်တရားအားဖြင့်သာအပြစ်သဘောကိုငါတို့သိရ၏လောဘစိတ်မရှိစေနှင့်ပညတ်တရားမဆိုးလင်လောဘသဘောကိုငါမသိကျွန်တော်ယနေ့ရန်ကုန်မှာစာတန်းလေးတစ်ခုပေါ့နော်ကျွန်တော်လမ်းဘေးမှာတွေ့ရတယ်စာတန်းလေးရေးထားတယ်ရန်ကုန်မြို့မှာလမ်းဘေးမှာဒါပေမဲ့အခုတော့မရှိတော့ဘာစာတန်းလေးဆိုရင်သေးမပေါ့ရနော်သေးမပေါ့ရစာတန်းလေးကျွန်တော်တွေ့တယ်မိန်းကလေးတွေမဟုတ်ဘူးနော်ယောက်ျားလေးတော်တော်များများလမ်းဘေးရောက်ရင်မလုပ်လဲသေးပေါက်တတ်တယ်ဆိုတော့သေးပေါက်ပါများတော့ဘာဖြစ်လဲအဲအနံ့ဆိုးအနံ့ဆိုးထွက်တော့လမ်းသွားလမ်းလာအတွက်အနောက်ရှက်ဖြစ်လို့ဘာရေးထားရလဲသေးမပေါ့ရတော့ကျွန်တော်မင်းကတခုမေးခြင်းနဲ့ဖြည့်ကြည့်အောင်သေးမပေါ့ရဆိုတဲ့စာတန်းအရင်လားသေးပေါက်တာအရင်လားနည်းနည်းသေးပေါက်နေလို့ဘာရေးထားရလဲသေးမပေါ့ရပညတ်တော်ဆေးပါနံပါတ်1ကဘာလဲငါမတပါအခြားသောဖျားကိုမကိုးကွယ်ရဥမချာဝတ်မပြုရဆိုတဲ့ပညတ်တရားတော်မရောက်သေးဘူးအောက်မှာဘာဖြစ်နေပြီလဲဖောက်ပြန်နေပြီလူလက်နဲ့လှုပ်တဲ့နွားရုပ်ကိုဤသေးလာလူမျိုးကဘာလုပ်နေပြီလဲကိုးကွယ်ပြီးတော့မှကကုံမြူးတူပြီးတော့မှဝိလစ်စလစ်တွေဖြစ်နေတယ်ဆိုတော့ကျမ်းစာထဲမှာဖော်ပြထားတာတွေ့ရတယ်ဒါပညတ်တရားဟာလူမှာအပြစ်ရှိကြောင်းကိုထင်ရှားစေတဲ့တရားဖြစ်တယ်တွေ့ကြောက်ဒီနေ့မောရှေလက်ထဲကိုပြီးတဲ့တရားဟာပညတ်တရားဖြစ်တယ်ဆိုတော့နားလေရအဂရိပညာတရားနဲ့ပတ်သက်လိုက်ရင်နောက်ထပ်ကျမ်းညွန်းတွေလည်းအများကြီးတွေ့ရတယ်။ယောမခန်းကြီးသုံးငွေ20ရာဘာပြောလဲ။ပညာတရားသည်ဒူးစရိုက်အပြစ်ကိုထင်ရှားစေသည်ဖြစ်သောကြောင့်ပညာတရားအကျင့်အားဖြင့်ဖယားသခင်ရှေ့တော်၌အဘယ်သူများဖြောက်မတ်ရာသို့မရောက်ရ။မောရှေကိုပေးလိုက်တဲ့ပညာတရားအားဖြင့်ဖယားအရှိမဘသူဖြောက်မတ်လဲ။ဖြောင်းမတ်တဲ့သူတယောက်မှမရှိဘူးဂလာတိ3:30ထပ်ပြောတယ်ပညတ်တရားအကျင့်ကိုအမိပြုရင်းနဲ့အကျင့်ကိုခံရမယ်ကျင့်ချင်းကျွန်တော်ခံရမယ်ဘာကြောင့်ခံရမလဲဆိုရင်နဲ့ပညတ်တိချမ်းသာ၌ရေးထားသမျှတို့ကိုအမြဲမကျင့်သောသူတိုင်းကျင့်တော်မူခြင်းကိုခံစေသတည်းလို့ချမ်းသာလာတယ်တော့ချစ်သောညီကိုမနှမတို့အချားဘာသာတရားရဲ့ပညတ်ကိုမပြောနဲ့သာရဘုရားကိုတော်တိုင်ပေးတဲ့ပညတ်တရားကိုအမိပြုတယ်ဆိုတာကအာကိုအာထာနာကံလိုက်လျှောက်တဲ့သူမမဟာအချိန်ခံရမယ်။ဘာကြောင့်လဲအမြဲမချစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒီကျွန်တော်နားလေတာကပညတ်တော်၁၀ပါးလောက်တော့နားလေတယ်။ဒါပေမဲ့ပညတ်တိချမ်းမှာပညတ်ပေါင်းဘယ်လောက်ရှိတယ်လဲဆိုရင်613ခုရှိတယ်လုံရမယ့်အရာပါတယ်မလုံရမယ့်အရာပါတယ်အဲ့ဒါတွေကိုအမြဲတမ်းဘာဖြစ်လဲကျင့်ရမယ်မကျင့်ရင်ဘာခံရမလဲအကျိန်ခံရမယ်ဆိုဖယားကမောရှေလက်ထဲမှာပညတ်တရားကိုပေးပြီးတော့မှဣသေလလူမျိုးတွေကိုးကွယ်ရမယ်တဲတော်ကိုဖယားရှင်ကိုရိုတိုင်မောရှေကိုပေါ်ပြတယ်ဆိုဣသေလ12မျိုးရှိတဲ့အတွက်ကြောင့်အရှိ4မျိုးအနောက်4မျိုးတောင်ဘက်4မျိုးမြောက်ဘက်4မျိုးကလေတဲ့တဲ့မှာတဲတော်ကိုထားရတယ်ဆိုတော့ဂရိတဲတော်ဆောက်တဲ့ပုံစံကိုဘုရားပြောင်းမှာမကတဲတော်ထားရမယ့်နေရာကိုလည်းဘုရားသခင်ပေါ်ပြတယ်ဒါဂရိကိုးကွယ်ခြင်းဟာကိုယ်စိတ်နဲ့ကိုးကွယ်လို့မရအောင်ကိုယ်သဘောနဲ့ကိုးကွယ်လို့မရအောင်တောင်ပေါ်မှာဘုရားသခင်ပြတဲ့ပုံစံအတိုင်းဣသေလလူမျိုးတော်ဟာလက်ပေါင်း40လုံးလုံးတဲတော်နဲ့ဘုရားကိုဝတ်ပြုခဲ့ရခန္ဓာပီရောက်သွားတဲ့အခါမှာဣသေလတတရားမြောက်ရှင်မင်းဒါဝိဒ်ရဲ့သားရှောလမုန်ကဗိမာန်တော်သူစောက်တယ်ဗ
ဘိမှန်တော်စောက်ပြီးမှထာဝရဘုရားသူဘာဖြစ်လဲကိုးခွေအဲ့မှာသူပြောတဲ့เนาะစွတ်တောင်းချက်လေးကဒီဘိမှန်တော်ကိုအမိပြုပြီးเนาะစွတ်တောင်းမယ်ဆိုရင်ကောင်းကင်ကဘုရားနာညောင်းပါဒီဘိမှန်တော်ကိုအမိပြုပြီးအပြစ်တောင်းပန်မယ်ဆိုရင်လဲကောင်းကင်ကဘုရားခွင့်လွှတ်ပါဘိမှန်တော်ကိုတိုင်တယ်ပြီးတော့မှဆောလမုန်မင်းဟာ ဖျားတန်ဆုတောင်းပထနာပြုတာတွေ့ရတယ်။ဘိမှန်တော်စောက်တဲ့နေရာကဘယ်နေရာလဲဆိုရင်ကျမ်းစာထဲမှာအတိအကျပါတယ်။အာဗြဟံတအူးရီသောသားအလွန်ချစ်သောသားကိုဖျားကမီးရှို့ရရစ်ဖြစ်တဲ့ငါ့ကိုပူဇော်ပါလို့ပြောတဲ့အခါမှာဖျားသခင်ပြတ်လက်တန့်သောတောင်းမှာအာဗြဟံသူ့ရဲ့သားကိုပူဇော်တယ်။အဲ့ဒီနေရာတည့်တဲ့ဒါဝိတ် လူရစ်ထွက်လိုက်တဲ့အခါမှာလူပေါင်း9သိန်းတည်သွားရတယ်။အဲ့ဒီအပြစ်ကြောင့်ဖျားကိုပြန်တောင်းပန်တဲ့နေရာတည့်တဲ့မှာရှောလမုန်မင်းကဘိမှန်တော်ဆောက်ရတယ်။အာဗြဟံကသားကိုပူဇော်တယ်ကိုးကွယ်တဲ့နေရာဒါဝိတ်ကအပြစ်ကြောင့်တောင်းပန်တဲ့နေရာဒါရှောလမုန်ရဲ့ဆုတောင်းခြင်းမှာ2မျိုးပါတယ်။ ဘိမှန်တော်ကိုအမိပြုပြီးဖျားထံကိုကိုးကွယ်ရင်ဖျားကနာညောင်းမှုနဲ့အပြစ်ကိုတောင်းပန်ရင်ဖျားကခွင့်လွှတ်ဖို့ဘိမှန်တော်ကိုအမိပြုပြီးတောင်းတယ်ဆိုတော့ကျွန်တွေ့ရတယ်။နောက်ချက်တော်ညီကိုမနမတို့အခြားသောဘာသာတွေဟာစိုက်တဲ့နေရာမှာစိုက်တယ်လို့ဆိုလို့ဆောက်လို့ရတယ်။ဒါပေမဲ့ဣသေလလို့ခေါ်တဲ့ယူဒလူမျိုးရာဖျားသခင်ပြတဲ့နေရာတည့်တဲ့မှာ ဘိမှန်တော်ကိုသူတို့ဆောက်ရတယ်။ဒါပေမဲ့အဲ့ဒီဘိမှန်တော်ကိုဆောက်ထားပြီးတဲ့နောက်ပိုင်းယေရှုလောကကြွလာတဲ့အချိန်မှာယောဟန်ခန်းကြီး1ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာเนาะကျမ်းစာကဘာပြောသလဲဆိုတော့ကြည့်အောင်ရှင်ယောဟန်ခရစ်ယာန်ခန်းကြီး1ငယ်ကျွန်တော်တို့17เนาะငယ်17ကနေပြီးတော့မှ 27ထိเนาะကျွန်တော်ဖတ်ပြပါမယ်ယူဒလူတို့ကလည်းသင်သည်ဤသို့ပြုလင်အဘယ်နမိတ်လက္ခဏာကိုငါတို့အားပြမည်နည်းဟုဆိုကြ၏ယေရှုကလည်းဤဘိမှန်တော်ကိုဖြိုဖျက်ကြလော့သုံးရက်အတွင်းတွင်ငါတီဆောက်မည်ဟုမိတ္တော်မူ၏ယူဒလူတို့ကအနှစ်46နှစ်ပတ်လုံး ဤဘိမှန်တော်ကိုတိဆောက်ရကြ၏။သင်မူကား၃ရက်ဒီနေ့တိဆောက်မီလောဟုဆိုကြ၏။ထို့သောမိတ္တော်မူရ၌မိမိကိုယ်တည်းဟုသောဘိမှန်ကိုအမတ်ပြု၍မိတ္တော်မူ၏။ဆိုတော့ဘာတွေ့ရလဲဆိုရင်ဣသေလလူမျိုးတော်ရဲ့ကိုးကွယ်ခြင်းဟာတဲတော်နဲ့ဘိမှန်တော်နဲ့ကိုးကွယ်ရ လူတစ်မျိုးလူတစ်မျိုးရဲ့ကိုးကွယ်ခြင်းဟာတဲတော်နဲ့ဘိမှန်တော်လူလက်နဲ့စောက်တဲ့တဲတော်လူနဲ့စောက်တဲ့ဘိမှန်တို့ကိုလူတစ်မျိုးဟာကိုးကွယ်ခြင်းကိုလောက်ကပတ်တော်ကဖော်ပြတယ်။ဒါပေမဲ့ယေရှုကဗာပြောလေဖျက်ပလိုက်ပါတဲ့ဘိမှန်တို့ဖျက်ပလိုက်လူလက်နဲ့မစောက်တဲ့ဘိမှန်ကိုဘယ်နည်းလဲ၃ရက်နဲ့စောက်မယ်။တပည့်တော်တွေလောကနားမလဲနောက်မှတပည့်တော်တွေသဘောပေါက်သွားတယ် မိမိကိုယ်ဒီဟုသောဗိမာန်၃ရက်ထဲနဲ့စောက်မယ်ဆိုတဲ့ဗိမာန်ဟာမိမိကိုယ်ဒီဟုသောဗိမာန်ခရစ်တော်ကကားနေမှာသိခန့်တယ်တချို့ပြီး၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်ထမြောက်တဲ့ခရစ်တော်ဟာဗိမာန်ဘသူတွေအတွက်လဲဆိုလူမျိုးတကာလူမျိုးတကာကိုးကွယ်ရမယ်ဗိမာန်ကခရစ်တော်လူတစ်မျိုးကိုးကွယ်တဲ့ဗိမာန်ကတဲတော်နဲ့ဗိမာန်တော် တော့ချစ်တော်ညီကိုမမတို့ဒီကနေ့လူမျိုးတကာကိုးကွယ်ရမယ်ဗိမာန်ဟာလူမျက်စိနဲ့မမြင်ဘဲနဲ့လူလက်နဲ့မလုပ်ထားတဲ့ခရစ်တော်ဒီဟုသောဗိမာန်ဖြစ်တယ်။အဲ့ဒီကိုးကွယ်ခြင်းကိုကျမ်းစာဗာပြောလဲမန်သောကိုးကွယ်ခြင်းဖြစ်တယ်။ဒါကြကလေးကျွန်တော်မန်သောကိုးကွယ်ခြင်းဆိုတာကလူမျက်စိနဲ့မြင်ရတဲ့အရာနဲ့ကိုးကွယ်ခြင်းမဟုတ်လူမျက်စိနဲ့မမြင်ဘဲရှိနေတဲ့ တချို့ပြီး၃ရက်နေမှာထမြောက်တဲ့ခရစ်တော်သည်ကျွန်တော်တို့
ဗိမာန်ဖြစ်ကြောင်းကိုသိပြီးတော့မှဘုရားရှင်ကိုကိုးကွယ်တဲ့အခါမှာဘယ်လိုကိုးကွယ်ရမလဲဆိုတာကိုရှင်ယောဟန်ခရစ်ယာန်ခန်းကြီး၄ရောက်တဲ့အခါမှာရှမာရိအမျိုးသမီးကိုခရစ်တော်ဖော်ပြတယ်ရှမာရိအမျိုးသမီးနဲ့ယေရှုရေတွင်းမှာတွေ့တယ်ယေရှုဘာပြောလဲမစ်တီရေတောက်ရင်ငတ်မယ်ငါပေးတဲ့ရေကိုတောက်ရင်ငတ်ခြင်းနဲ့ကင်းမယ်ငါပေးတဲ့ရေကဘာရေလဲသက်ဆန်းရေဖြစ်တယ်ကျွန်တော်ကံရည်မြည်ချောင်းရည်အပြောင်းလဲရှိတယ်။ကံရည်မြည်ချောင်းရည်ကအပြောင်းလဲရှိတယ်။နေပူရင်တူပူသွားတယ်။နော်အေးရင်အေးတယ်။ကျွန်တော်အဲ့ဒီရည်တွေကအပြောင်းလဲရှိတဲ့ရည်။ဒါပေမဲ့သက်ဆန်းရည်ဆန်းရည်ကအပြောင်းလဲမရှိဘူး။နေပူတာနဲ့မပူတာနဲ့မဆိုင်ဘူး။သက်ဆန်းရည်ကအမြဲတမ်းအေးမြတဲ့ရည်ဖြစ်တယ်။ဒါယေရှုကသူ့ကိုယ်သူဘာနဲ့နိုင်တာလဲ။ငါထံမှာဘာရှိလဲ။အသက်ဆန်းရည်ရှိတယ်ပြီးတော့မှယေရှုအဲ့ဒီမျိုးမျိုးဘာပြောလဲမင်းတို့ကတောင်ပေါ်မှာကိုးကွယ်တယ်ယူဒလူမျိုးတွေကဂျေရုရှလင်မှာကိုးကွယ်တယ်ရှမာရိမျိုးသမီးကယေရှုပြောတာနော်ကျွန်မတို့ဘိုးဘေးတွေတောင်ပေါ်ကိုးကွယ်တယ်ရှင်တို့ကယူဒပြည်မှာကိုးကွယ်တယ်ယေရှုဘာပြန်ပြောလဲတောင်ပေါ်လည်းမသွားဘဲယေရှုယေရုရှလင်မြို့ကိုလည်းဘာဖြစ်လဲမသွားဘဲနဲ့မိမိရှိတဲ့နေရာမှာကိုးကွယ်ရမယ့်အချိန်ကာလရောက်ဆဲရောက်ဆဲဆိုတာကသူကားတယ်မှာအသေးမခံသေးလို့ပြီးတော့မှဖယားသခင်ကြီးဘာဖြစ်တော်မူ၏လဲနံဝိညာဉ်ဖြစ်တော်မူ၏ကိုးကွယ်သောသူတို့သည်ဘယ်လိုကိုးကွယ်ရမလဲနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်အတိတ်ပြဘာဆိုလို့လဲနံဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်ခြင်းကဘာဆိုလို့လဲတကြိုပြီး၃ရက်နေ့မှာထမြောက်တဲ့ခရစ်တော်ကိုဗိမာန်ဖြစ်နေထားပြီးတော့မှကောင်းကင်ကကြွလာတဲ့တန်ရှင်သောဝိညာဉ်တော်ကိုနှလုံးသားထဲမှာရရှိပြီးတော့တမန်တော်နဲ့အညီကိုးကွယ်သောသူပန်းရင်ဖယားကိုနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ခြင်းဖြစ်တယ်။အာမင်။ဒါကြိတော်တော်တော်များများဟာနာဝိညာဉ်နဲ့သစ္စာကိုးကွယ်ခြင်းကိုတိကျတဲ့အဖြစ်မြတ်ထားတာတွေ့ရတယ်။ခရစ်တော်ဒီဟုသောဗိမာန်ကိုဝိညာဉ်တော်ဖွင့်ပြတဲ့သမာတရားနဲ့အညီကိုးကွယ်သောသူမှန်ရင်မှန်သောကိုးကွယ်ခြင်းရှိသောသူဖြစ်တယ်ဆိုတော့နားလေရ။ဒါယေရှုကကိုးကွယ်ခြင်းနဲ့ပတ်သက်ပြီးတော့မှနော်ဖာရိရှဲတွေကိုသူပြောတဲ့စကားလေးကိုကျွန်တော်ထပ်ပြီးတော့မှနော်ကျွန်တော်ကြည့်ရအောင်။ရှမဂုခန်းကြီးခုနှစ်မှာရှမဂုခန်းကြီးခုနှစ်မှာနော်ယေရှုကဘာပြောသလဲဆိုတော့ကြည့်ရအောင်။ရှမဂုခန်းကြီးခုနှစ်အငယ်6နဲ့9ကိုကျွန်တော်ဖတ်ပြပါမယ်။ဟေရှာယသည်ရှုဝတ်သောသင်တို့ကိုယိမက်လျက်ဤလူမျိုးသည်နှုတ်ခမ်းနှင့်ငါကိုယိုသေးကြ၏။စိတ်နှလုံးမူကားငါနှင့်ဝေးလာ၏။ဆိုတော့နှုတ်ကကျွန်တော်တို့ဖျားကိုယိုသေးတယ်။စိတ်ကတော့ဘာဖြစ်လဲ?ဝေးတယ်။အတိတ်ပြပါလေ။တချို့ကပြောတယ်ဖျားเจ้าလာရင်တဲ့နော်ထိုင်ကုန်ပါထိုင်နေတဲ့စိတ်ကမရှိဘူးတဲ့ဗဇက်ကတော့ဘုရားသခင်ဆိုတဲ့ဗဇက်ကတော့ဆွတ်တောင်းတယ်ဒါပေမဲ့စိတ်ကဘုရားမှာမရှိဘူးတဲ့စသဖြင့်ပြောတာကျွန်တော်ကြားဘူးတဲ့ဒါပေမဲ့အဲ့ဒါကိုဆိုလိုတာမဟုတ်ဘူးသခင်ယေရှုရဲ့ဆိုလိုခြင်းဟာစိတ်နှလုံးငါနဲ့ဝေးတယ်ဆိုတဲ့အတိတ်ပြဘာကိုပြောတာလဲအငယ်ခုနှစ်မှာနော်ယေရှုဖော်ပြထားတယ်စိတ်နှလုံးဝေးတယ်ဆိုတဲ့အတိတ်ပြဘာလဲယေရှုကျွန်တော်နောက်လိုက်ဆိုပါလူတို့စီရင်သောပညာတို့ကိုတုံသင်၍ဤဥပဒေသားပေးလျက်ပင်ငါကိုအချီးနီးကိုးကွယ်ကြ၏ဟုနောက်ဖြစ်လက်တန့်သောအရာကိုလောပတ်စွာဟောခဲ့ပြီးစိတ်နှလုံးဝေးတယ်ဆိုတဲ့အဓိပ္ပာယ်ဘာလဲလူတွေပေးတဲ့ပညာလူတွေပေးတဲ့ဤဥပဒေသားတွေနဲ့တဲ့ငါကိုအချီးနီးကိုခွေတယ်73ဖတ်ကြည့်လိုက်လူဆက်ဆက်ခံတဲ့နိယုပတိအားဖြင့်နှုတ်ကပတ်တော်ကိုသင်တို့သည်ပယ်ကြတယ်တော့ချစ်သောညီကုံမတို့ကျမ်းစာထဲမှာကိုခွေခြင်းလို့ပြောရင်နှမျိုးရှိတယ်နှမျိုးရှိတယ်တစ်မျိုးကဘာကိုခွေခြင်းလဲမန်သောကိုခွေခြင်းနောက်တစ်မျိုးကဘာကိုခွေခြင်းလဲအချီးနီးသောကိုခွေခြင်းအချင်းဤသောကိုးကွယ်ခြင်းတွေအားလုံးကိုကျွန်တော်ကြည့်တဲ့အခါမှာလူမျက်စိနဲ့မြင်ရတဲ့အဆောက်အဦတစ်ခုကိုအခြေပြုတယ်
ကျွန်တော်တို့ရဲ့လူမျက်စိနဲ့မြင်ရတဲ့လူပုဂ္ဂိုလ်ကိုအခြေပြုတယ်လူမျက်စိနဲ့မြင်ရတဲ့ဘာသာရေးခေါင်းဆောင်တွေပေးတဲ့ပညာဘာသာရေးခေါင်းဆောင်တွေပေးတဲ့နီးဥပဒေသားတွေနဲ့စိတ်ပါလက်ပါကိုးကွယ်တဲ့သူတွေမြောက်များစွာတွေ့ရတယ်အဲ့ဒါကိုကျမ်းစာဗာပြောလဲအချီးနီးသောကိုးကွယ်ခြင်းစိတ်ပါလက်ပါကိုးကွယ် ကဘာပေါ်မှာကိုးကွယ်မှုတွေပြန်ကြည့်တဲ့အခါမှာစိတ်ပါလက်ပါကိုးကွယ်မှုတွေအများကြီးတွေ့ရတယ်ဒါပေမဲ့ဒါတွေအားလုံးကိုကျမ်းစာဗာပြောလဲအချီးနီးသောကိုးကွယ်ခြင်းမန်သောကိုးကွယ်ခြင်းဟာဖျားသခင်သည်ကိုခန္ဓာ၌ပေါ်ထွန်းတော်မူပြီဆိုတော့ကျွန်တော်သင်ငယ်ကြီးတယောက်ကเนาะကျွန်တော်အိမ်ရောက်လာတယ်ကျွန်တော်သင်ယုတ်ဆရာရဲ့เนาะသမီးလက်ရှိသင်ယုတ်ဆရာရဲ့ညီမ เนาะကျွန်တော်စီရောက်လာရောက်လာပြီးသူဘာပြောလဲဆိုငါအသင်းပြောင်းလိုက်ပြီတဲ့ငါအခုပြောင်းတဲ့အသင်းကနိုင်ငံခြားလာတဲ့အသင်းတစ်သင်းတဲ့သူကျွန်တော်ပြောတယ်ကျွန်တော်သိမ့်မမှတ်မိတော့ငါတို့အသင်းက1 god တဲ့เนาะ1 god ပဲအဘာလဲ1 god တဘာပဲလက်ခံတယ်3ပါလက်မခံသူအရင်တော့3ပါလက်ခံတယ်เนาะသူအရင်တော့3ပါလက်ခံတယ်ဒါပေမဲ့အခုသူပြောင်းသွားပြီဘယ်နှပါးပဲလဲတဘာပဲဒါကျွန်တော်မေးတယ် ဘာကြောင့်နေတပါးလဲလက်ခံလဲနေကျမ်းစာဖတ်ကြည့်လိုက်လေတဲ့ကျမ်းစာဖတ်ကြည့်လိုက်လေတဲ့ပညတ်တော်7ပါးမှာနံပါတ်1ကပါလဲငါမတပါးအခြားသောဘုရားကိုမကိုးကွယ်ငါမနှစ်ပါးလို့ပြောလားမပြောဘူးတဲ့ငါမ3ပါးလို့ပြောလားမပြောဘူးတဲ့ငါမတပါးတဲ့ကျမ်းစာမှာပါတယ်လေတဲ့ဒါနဲ့သူကျွန်တော်ပြန်ပြောငါလက်ခံတယ်နေခုပြောတာငါလက်ခံတယ်ဘာကျမ်းစာထဲမှာပါတယ် เนาะงามะตะบ้าဆိုတဲ့จ้ําไม้ปาเรงาละขันเนาะดําเมติ่ผัดไล่ไปดูยะละ3บาเนาะ3บาสอดีจ้ําซะตะอุ๊ดแท้มาตะบ้าปาล่ะปาเรดีจ้ําซะตะอุ๊ดแท้มา3บาปาล่ะปาเรแล้วสอตะบ้าเนี่ย3บาเบยมันแลเบยมันแลนะคุสะลุงมันเนี่ยตะบ้าตะบ้าหลุบ่ายอกพอปะแลอจ้องชื่อ3บาหลุบ่ายอกพอปะแลอจ้องชื่อ အဲ့ဒီအနဲ့အထိပ္ပယ်တူရထားဖို့အရေးကြီးတယ်။တပါးလို့ဖော်ပြတဲ့အကြောင်းကလူတစ်မျိုးကိုအခြေပြုတယ်။အာပြန်ဣဇက်ရာကုတ်လို့ဆိုတဲ့ဣသရေလူမျိုးတစ်မျိုးကိုအခြေပြုရင်ဖျားဘယ်လိုဖော်ပြလဲ။ငါမတပါးငါမတပါးဆိုတဲ့သုံးလုံးကိုသူသုံးတယ်။ဘာကြောင့်လဲဆိုအီဂျစ်ပီကကဲတဲ့ဖျားဘယ်ဖျားလဲ။ငါတပါးပဲရှိတယ်။ပင်လယ်နှစ်ချမ်းခွဲပြီးတဲ့ဖျားဘယ်ဖျားလဲ။ငါတပါးပဲရှိတယ
မုတ်ချပေးတဲ့ဘုရားပဲဖျားလေငါတဘာပဲရှိတယ်အလင်းပေးတဲ့ဘုရားပဲဖျားလေငါတဘာပဲရှိတယ်အရိပ်ပေးတဲ့ဘုရားငါတဘာပဲရှိတယ်အောင်မြင်ခြင်းပေးတဲ့ဘုရားငါတဘာပဲရှိတယ်ကောင်းကြီးပေးတဲ့ဘုရားငါတဘာပဲရှိတယ်ဒါတော့မင်းတို့ကဘသူနဲ့ဆိုင်လဲငါနဲ့ဆိုင်တယ်ငါနဲ့ဆိုင်ရင်မင်းတို့ငါ့ကိုကိုးကွယ်မဆိုင်တာကိုဘာဖြစ်လဲမကိုးကွယ်နဲ့ဥမာကျွန်တော်ခုစဉ်းသွားမယ်ဗျာနော်ဥမာကျွန်တော်ပြောတာအခုလမ်းပေါ်မှာရှောက်လာတဲ့ဘုရားကျောင်းပြင်မှာရှောက်လာတဲ့အမျိုးသမီးတယောက်ကိုကျွန်တော်သွားခိုင်းမယ်နေငါ့ကိုအဝတ်လျှော်ပေးကျွန်တော်လုံးဝမသိဘူးနော်မသိတဲ့အမျိုးသမီးကျွန်တော်ဘာသွားခိုင်းလဲအဝတ်လျှော်ပေးသူကျွန်တော်ဘာပြောမလဲငါပါရိုက်လိုက်ရနော်ကြောင်တောင်တောင်နဲ့ငါ့ကိုဘာလာခိုင်းနေလဲအဝတ်လျှော်ခိုင်းတယ်ဆော့ဒီမိမကျွန်တော်ဆိုင်လာမဆိုင်ဘူးမဆိုင်တော့ကျွန်တော်သွားခိုင်းလို့မရဘူးကျွန်တော်မိမရှိတယ်နော်ကျွန်တော်မိမရှိတယ်သူကျွန်တော်ပြောမနေငါ့ဝှစ်လျှော်ပေးရလားရတယ်နောက်ထပ်ကျွန်တော်ပြောအောင်မေနေငါကလွဲလို့ဘယောက်ချားနေမှမအိနေကျွန်တော်ပြောလို့ရလားရလားရတယ်ဘာကြောက်လဲကျွန်တော်နဲ့ဆိုင်ထားတာအဲ့တော့ဆရာသဘောထားသိလိုက်ပြီလားဆရာလည်းအဲ့အများကြီးလည်းအိတ်ခိုင်းပေါ့ဆရာသဘောထားကြီးကြီးထားပါလားဆရာတယောက်ပဲအဲ့အတတ်မဆန်ဘူးလားပြောလို့မရကိုယ်လက်မထပ်ထားတဲ့မိမတယောက်ကိုနေငါကလွဲလို့သောမပြောနဲ့ကိုယ်လက်မထပ်ထားသေးတဲ့မိမကိုပြောလို့မရအောင်သူ့ဘောသူရီးစားဘလောက်ပဲထားထားသူ့ဘောသူဘေးရောက်ချားနေပဲအေးအေးကိုယ်လက်မထပ်ထားသေးတဲ့မိမကိုငါကလွဲလို့ပြောလို့မရအောင်ဒါပေမဲ့တရားဝင်လက်ထပ်ထားပြီးကိုနဲ့ဆိုင်ပြီးဆိုရင်ကိုဘာပြောလို့ရလဲငါကလွဲလို့ဆိုတဲ့စကားလုံးကိုသုံးလို့ရတော့ချမ်းသာတဲ့မှာတပါးတပါးလို့ဘာကြောက်ပေါ်ပြလဲဆိုရင်ဤတေလာလူမျိုးသည်ဘသူနဲ့ဆိုင်လဲသာရဖျားနဲ့ဆိုင်တယ်ဆိုင်တဲ့အတွက်ကြောင့်ပြညတ်တော်နံပါတ်1ကဘာလဲငါမတပါအခြားသောဘုရားကိုမကိုးကွယ်ရဥမချဝတ်မပြုရ
ဒါဆိုသုံးပါဘာကြောင့်ပေါ်ပြလဲကျမ်းစာထဲမှာသုံးပါဘာကြောင့်ပေါ်ပြလဲလူမျိုးတကာနဲ့ဆိုင်လို့လူတစ်မျိုးနဲ့ဆိုင်ရင်တပါလူမျိုးတကာနဲ့ဆိုင်ရင်သုံးပါပြီးတော့ကေတင်ချင်းနဲ့ဆိုင်ရင်သုံးပါပေါ်ပြတာတွေ့ရတယ်ယောဟန်3:16ကျွန်တော်အားလုံးလွတ်ဆိုကြအောင်ဘုရားသခင်သားတော်ကိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်သာရအသက်ကိုရစေခြင်းကဖယားသခင်သည်မိမိ၌တပါတီသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏တပါးတည်းရှိရင်နောက်ထပ်တပါးစွန့်လို့မရောသုံးပါးရှိမှနောက်ထပ်တပါးကိုစွန့်လို့ရတယ်ဒါကြောင့်သုံးပါးပေါ်ပြတာကလူမျိုးတကာနဲ့ဆိုင်တယ်ကေတင်ချင်းနဲ့ဆိုင်တဲ့အတွက်ကြောင့်သုံးပါးပေါ်ပြတာတွေ့ရတယ်ဆိုကြရင်ကျွန်တော်မြန်မာချမ်းစာဖတ်ကြည့်လိုက်တဲ့အခါမှာရှာရှာပါပါချမ်းမတပိုက်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာတိုင်းသားချမ်းတွေရှိတယ်ကရင်ချမ်းစာထဲမှာမပါဘူးကချင်းကျန်းစာထဲမှာမရှိဘူးချင်းကျန်းစာထဲမှာမရှိဘူးတိုင်းသားကျန်းတွေထဲမှာအဲ့ဒီကျမ်းပိုက်မပါဘူးဒီမြန်မာကျန်းစာကအမေရိကန်မှာနေတဲ့ဆရာဥဒ္ဓသန်းနော်ဆရာဥဒ္ဓသန်းအိန္ဒိယကိုသွားတာမြန်မာပြည်လာတာမဟုတ်ဘူးဒါပေမဲ့အိန္ဒိယမှာအကြောင်းမျိုးမျိုးကြောင့်နေလို့မရတဲ့ကြောင့်မြန်မာပြည်ကိုသူရောက်လာကျွန်တော်ရင်တော့စဉ်းစားတယ်အင်္ဂလိပ်စကားပြောတဲ့အမေရိကန်ကလူကဗမာပြည်မှာဘယ်လိုလုပ်နေသလဲကျွန်တော်စဉ်းစားရတယ်ဒါပေမဲ့စောက်တုပ်ဖတ်တဲ့ကမှကျွန်တော်ဖြေရသွားတယ်အိန္ဒိယနိုင်ငံမှာသူကအင်္ဂလန်ကနေသာသနာပြုတဲ့ဆရာကြီးတစ်ယောက်နဲ့သူတွေ့တယ်သူ့နာမည်ကဝေလန်ကယ်ရီနော်အင်္ဂလန်နိုင်ငံကနေသာသနာပြုဖို့အိန္ဒိယကိုရောက်တဲ့ဆရာကြီးဝေလန်ကယ်ရီနဲ့ဆရာယူဒတ်တန်တွေ့တဲ့အခါမှာဆရာကြီးကဘာပြောလဲဆိုရင်ဗမာပြည်မှာငါသားရှိတယ်တဲ့မြန်မာနိုင်ငံမှာငါသားရှိတယ်သူ့နာမည်ကဖီလစ်ကယ်ရီနော်ဝေလန်ကယ်ရီဆရာကြီးရဲ့သားသူ့နာမည်ဘယ်လိုခေါ်လဲဖီလစ်ကယ်ရီမြန်မာနိုင်ငံမှာရှိတယ်အဲ့ဒီဖီလစ်ကယ်ရီကမြန်မာလူကောင်းကောင်းပြောတတ်တယ်မြန်မာစာတတ်တယ်အဲ့ဒီဖီလစ်ကယ်ရီစီမှာသူဘာဖြစ်လဲသူတဲတယ်ပြီးတော့မြန်မာစာသင်တယ်မြန်မာစကားတက်သွားတယ်နော်မြန်မာစာသင်တယ်သူတက်သွားတယ်ဖယားသခင်ရဲ့ဉာဏ်ပညာပေးမှုနဲ့တမန်ကျမ်းစာကိုသူသည်မူရင်းဟေဗြဲဟီလသာပါဠိတော်ကနေဘာဖြစ်လဲမြန်မာပြန်ဆိုတယ်အင်္ဂလိပ်ကနေပြန်တဲ့ကျမ်းမဟုတ်ဘူးမူရင်းကနေပြန်ထားတယ်ဘာဖြစ်လဲကျမ်းဖြစ်တယ်ဒီကျမ်းစာထဲမှာကျမ်းမတစ်ပိုက်ရှိတယ်တိယောခန်းကြီးငါငယ်ခုနှစ်ဖတ်ကြည့်အောင်တိယောခန်းကြီးငါငယ်ခုနှစ်ရှင်ယောပထမဆောင်ခန်းကြီးငါငယ်ခုနှစ်တိယောခန်းကြီးငါငယ်ခုနှစ်ကိုဖတ်ကြည့်အောင်လိုက်ဆိုမယ်သို့ဖြစ်လင်ကောင်းကင်ဘုံ၌ခမဲတော်တပါနှုတ်ကပတ်တော်တပါသန့်ရှင်းသောဝိညာဉ်တော်တပါသတိကံသုံးပါရှိ၍ထိုသုံးပါတို့သည်တလုံးတဝသည်ဖြစ်တော်မူ၏ကောင်းကင်ဘုံမှာဘယ်နှပါးရှိလဲ3ပါးဘသူတွေလဲခမဲတော်တပါးနှုတ်ကပတ်တော်တပါးသန့်ရှင်းသောဝိညာဉ်တော်တပါးကောင်းကင်ဘုံမှာခမဲတော်ဘာနဲ့တွဲလဲကောင်းကင်ဘုံမှာခမဲတော်ဘာနဲ့တွဲလဲနှုတ်ကပတ်တော်သားတော်နဲ့တွဲလားမတွဲဘူးကျွန်တော်တို့တော်တော်များများကနှုတ်ချိုးသွားတယ်ခမဲတော်သားတော်ခမဲတော်သားတော်ခမဲတော်သားတော်ဆိုတဲ့အသုံးလုံးနဲ့တွဲတယ်။ဒါပေမဲ့ကောင်းကင်ဘုံမှာခမဲတော်ကိုသားတော်နဲ့မတွဲရအောင်။ခမဲတော်ဘာနဲ့တွဲထားလဲ။နှုတ်ကပတ်တော်။ပြီးတော့မှကျမ်းစာကရှေ့ကခမဲတော်နဲ့နောက်ကဝိညာဉ်တော်ကိုအသေးစိတ်မရှင်းပြအောင်။ခလေကနှုတ်ကပတ်တော်တပားကိုအသေးစိတ်ရှင်းပြတယ်။ယောဟန်1:1အစဦး၌နှုတ်ကပတ်တော်ရှိ၏ဘယ်မှာရှိလဲ။အစအမနှုတ်ပတ်တော်ရှိတယ်ဆိုဘယ်မှာရှိလဲကောင်းကင်ဘုံကောင်းကင်ဘုံကောင်းကင်ဘုံမှာနှုတ်ပတ်တော်ရှိတယ်နှုတ်ပတ်တော်ဒီလဲဖယားသခင်နဲ့အတူရှိတယ်အတိတ်ပြပါလဲနှုတ်ပတ်တော်ဖယားနဲ့အတူရှိတယ်ဆိုတော့အတိတ်ပြပါလဲခမီးတော်ဝိညာဉ်တော်ခမီးတော်ဖယားဝိညာဉ်တော်ဖယားနဲ့အတူရှိတယ်နှုတ်ပတ်တော်ဒီလဲဖယားသခင်ဖြစ်တော်မူ၏ဒါကြောင့်ကောင်းကင်မှာရှိတဲ့ခမဲတော်ဘယ်သူလဲဖယားသခင်
နကပတောပသူလ်ဖရာသခင်သရှင်သောဝိညာဉ်တော်ဘသူလ်ဖရာသခင်ထိုသုံးပါတို့သည်တလုံးတဝါသည်ဖြစ်ကြတယ်အာမင်ပြီးတော့ယောဟန်1:3ကိုဆက်ဖော်ပြတယ်နကပတောသည်ခတ်သိမ်းသောအရာကိုဖန်ဆင်းတယ်ဖန်ဆင်းခြင်းနဲ့ကင်းသောအရာတစ်စုံတစ်ခုမှမရှိကောင်းကင်ဘုံမှာရှိတဲ့နကပတောနောက်ထပ်မျိုးဖော်ပြတယ်ဖန်ဆင်းရှင်ဖရာသခင်ဖန်ဆင်းရှင်အငယ်16ရောက်တဲ့အခါမှာဗာပြောလေနှုတ်ကပတော်ဒီလေလူစာရီဖြစ်ကိုခံတယ်ကျွန်တော်မိကူမေးမယ်နော်တရားဖြစ်ကြည့်ဖန်ဆင်းခံတယ်လူစာရီခံတူလားဖန်ဆင်းခံလူစာရီခံတူလားမတူဘူးဖန်ဆင်းခံဆိုတဲ့ငကွားမရှိဘူးဖယားကဖန်ဆင်းလိုက်မှဖြစ်တာမြေမုတ်ကိုယူတဲ့ဇီဝသက်ကိုမုတ်သွင်းတယ်လူဒီအသက်ရှင်သောတရားသူကသူ့မှာနာမည်ရှိလားရှိတယ်အာရန်အာရန်ဘသူလဲဖန်ဆင်းခံလူသားဒါလူစာတိခံငကွားရှိလားလူစာတိခံငကွားရှိလားရှိတယ်ဘယ်မှာရှိလဲကောင်းကင်ဘုံဘာအနေနဲ့ရှိလဲနှုတ်ကပတ်တော်ဘသူလဲဖယားသခင်နှုတ်ကပတ်တော်ဘသူလဲဖန်ဆင်းရှင်ဖယားသခင်ဖန်ဆင်းရှင်ဘာစာတိခံလိုက်လဲအေးလူစာတိခံတယ်သူ့မှာနာမည်ရှိလားရှိတယ်ယေရှုယေရှုဆိုတာနာမည် ဖယားကလူကိုဖန်ဆင်းပြီးတော့ဟိတ်ကောင်လို့မခေါ်ဘူးဖယားကနာမည်ပေးထားတယ်အာဒံဒါလူစာရိခံတဲ့ခါမှာသူ့မှာနာမည်ရှိရမယ်အဲ့ဒီနာမည်ကိုယောသမာရိပေးလို့မရဘူးအဲ့ဒီနာမည်ကိုကောင်းကင်မှာရှိတဲ့ကောင်းကင်တမန်ပေးလို့မရအောင်နာမည်ဆိုတာကကိုယ်အရှိကလူကပေးရတယ်ကျွန်တော်မှအားလုံးနာမည်ရှိတယ်ဘသူပေးထားလဲကိုယ်အရှိမှရှိတဲ့မိဘကိုယ်အရှိကအဖိုးအဖွားကိုယ်အရှိမှရှိတဲ့ဆယ်သမားတွေ ကျွန်တော်ပေးထားတဲ့နာမည်တွေရှေ့ကလူကပေးရတယ်ဒါပေမဲ့ဖယားအရှိမှဘသူရှိလဲဘသူမှမရှိဘူးဒါဖယားကသူ့နာမည်ကိုသူကိုယ်တိုင်ပေးထားတာဖြစ်တယ်ဘသူဖော်ပြလဲကောင်းကင်တမန်အာမင်ဆိုတော့လူစာတိခံတဲ့ခါမှာသူ့ရဲ့နာမည်ကယေရှုဒါဆိုခရစ်တော်ဆိုတာဘာလဲခရစ်တော်ဆိုတာဘာလဲသူကိုယ်တိုင်အပြည့်ပေးထားတယ်ရှမသက်16ကိုရောက်တဲ့အခါမှာအငယ်7 ဖိလိပ္ပိကဲသရိယကိုတဲ့ယေရှုရောက်တဲ့ခါမှာယေရှုမိကုံဖြစ်မေးတယ်လူသားဖြစ်တဲ့ငါ့ကိုဘသူလို့ပြောကြသလဲသူဘသူဖြစ်ကြောင်းကိုသူမေးတယ်တပည့်တော်တွေကပြန်ဖြေတယ်ဗတ္တိဆန်ဆရာယောဟန်အေလိယယေရမိမှာစရွေးပရောဖက်တဘာဘာဖြစ်မယ်လို့ပြောကြတယ်ကောင်းပြီမင်းတို့အနိစ္စဆုံးတပည့်တော်မင်းတို့ရောငါ့ကိုဘယ်လိုလို့ပြောမလဲပေတရုကပြန်ဖြေတယ် ယေရှုခရစ်တော်ကဘသူလဲဆိုတဲ့အဖြစ်ကိုပေတရုဖြေတယ်ကိုတော်ကားတဲ့ခရစ်တော်ဒီဟုသောအသက်ရှင်သောဘုရားရဲ့သားတော်ဖြစ်တယ်ဒီကမှာယေရှုပြန်ပြောတယ်မင်္ဂလာရှိတယ်ဤအကြောင်းအရာကအသွေးသားကဖော်ပြတာမဟုတ်ဘူးတဲ့ကောင်းကင်ဘုံမှာရှိတဲ့ဘသူလဲခမဲတော်ကဖော်ပြတာကောင်းကင်ဘုံမှာဘယ်နှပါးရှိလဲ၃ပါးခမဲတော်နှုတ်ကပတ်တော်ဝိညာဉ်တော် ခလေရတပါးဘယ်ရောက်လာလဲအောက်ကိုရောက်လာတယ်အပေါ်ကနှစ်ပါးသက်သေပေးရတယ်နော်အပေါ်ကနှစ်ပါးသက်သေပေးရတယ်ယေရှုဗတ္တိဆန်ခံတဲ့ခါမှာဝိညာဉ်တော်ဂျုံးငယ်ကဲသူဘာဖြစ်လဲဆင်းလာတယ်ခမဲတော်ကဘာပြောလဲဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားအပေါ်မှာသုံးပါးရှိတယ်ခလေရတပါးကအောက်ကိုရောက်လာတယ်အပေါ်ကနှစ်ပါးကသက်သေပေးတယ်ခမဲတော်ကအသံနဲ့ပေးတယ်ဝိညာဉ်တော်ကဂျုံးငယ်ကဲသူဘာ
Ya luzadi ko khanda ne po thu ne tu ba du le. Phaya takhin phit chao ba ko pho ba pho pya ma ti ya le. Winyin do a phin da ti ya de. Atwe asa ne ti lo ma ya. Ya shimathe khain 17 29 ma yesu a that byo de. Khame do ma da ba ta do ko a be tu mya ma ti. Ta do ne ta do lin se do tu ma da ba khame do ko ba phi le ma ti bu. Su lo da ga Taro go bedu be dile. Kamero be tire. Kamero bedu dile. Taro be tire. Taro linze de du tire. Dazu chono meu tuku meme. Kamero a taro tion bane pobiale. Kamero ga taro pijon tion chono rugu bane pobiale. Tan shindo winyido. Taro gale kamero pijon tion bane pobiale. Tan shindo
winyin do. Deo kame do, ta do, tan shin do, winyin do ha, talo, dowa di piete. Amen. Deo kuna, man do ko gwe jen nene do ya di, ji swa do ya piete, nyin kong siya chao, mshi babu. Payas kendi bane poton le, ko kan na nai, poton bi, hong man jang bane diale. Hong man jang bane diale. Winyin do apin da, diale. Oh no, ne tilo, mayao. Atweza ne tilo, mayao. Eh, megun legu, jero tap mejene, pijiao. Lua, luo kelu yala. Mayao no, luo bdu kema yale. Payaga kema yale. Nemeto, payaga blu kele. Payaga luo blu kele. Lu zari pigo, can yure. Gongi machine, nukubado, payazke, panzinshi, lu zari pigo. Can like it. Number Lee, Pijiao. Payasura Thilu Yala. Payasura Thilu Yala. Yala. Yare. Payasura Thilu Yare. Bazari canalule. Luzari canalu. Thilumia busura payasadi. Payaskin Nanwinin Pide. The Nanwinin Payaga Thuizam Shida Dujao. Thilu Mayao. Number Luzari canaka Bashi Dwale. Hey, Kanago, Atuiza Shida Dujao, Telu Yala, Yare. Ya Atuizu Ni Mishile, Apie, Luce, Mishi. Eri Atuiga, Teresa, Atuimo. Eri Atuiga, Adanga Sindade, Turogong, Turozi, Turomia, Pongi, Atuimo. Eri Atuigu, Sagalung Talone, Twedhare. Teresa Atuigu, Atuilu Bekore. Lu Atuigu, Atuilu Bekore. Dame. Chance are Emma, a twee loop, joy, Sagalunta alone at Twitter, a twee yard. Shimbedu Pramazo, a kanji, te, and a sashi sako. Mizi in passe, a chini chitna pubu jema, swing way, a sashi di roni tenogo, you hear of mudimo hold it. Likewise, a bear pimyamshi, Totan egedo do, crypto e, a twee do, miane. Yuido mudigo, ti ma chalo, atuido mia. Teresanga atuibe, luga atuibe, deme crypto e atuido mia. Amen. Ya puero sare karain karaima, crypto e atuido miane ngago, yuita bibi surago, ti ma chalo. Mapo yinzon tibu lure, matibe malo, mayao. Achetonjikumamaru Yeshua Abdule Yeshua Abdule Crito Crito Abdule Yeshu Yeshu Sura Name Luzari Kanekamatu Kore Namega Yeshu Crito Sura Pichin Luzari Kanedu Abdule Crito Payatkinata Pese Kayado Tu Dar Name Ne Pichin Wuchanzaga Popiatari Drejao ဒီကနေ့ကျွန်တော်ကျွန်မသည်ယေရှုခရစ်တော်ဖြစ်တဲ့ဆိုတာကိုနှလုံးထဲမှာသိပြီးတော့အသက်ရှင်တော်သူဖြစ်ရမယ်။အဲ့ဒီကိုးကွယ်ခြင်းကိုဘာလို့ခေါ်လဲ။မန်တော်ကိုးကွယ်ခြင်းလို့ခေါ်တယ်။နော်။ဒါကြောင့်ဒီမှာရှိတဲ့သူအားလုံးယေရှုဟာခရစ်တော်ဖြစ်တယ်ဆိုတဲ့အပေါ်မှာကျွန်တော်ဒီမန်ကန်စွာကိုးကွယ်ခြင်းအပြင်ဘုရားသခင်ရှေ့တော်မှာနှစ်သက်ဖွယ်တော်သူများဖြစ်ဖို့ကျမ်းစာထဲမ
ရမယ်နော်ဓမ္မဟောင်းရရစ်ပူဇော်တယ်လို့ပြောရင်တရိစ္ဆာန်နဲ့ဘာဖြစ်လဲရစ်ပူဇော်ရတယ်ဒါပေမဲ့ဂရိဖယားနဲ့ဆိုင်တဲ့သူတွေမှာရစ်ပူဇော်ခြင်း၃မျိုးရှိတယ်အဲ့ဒါကိုကျမ်းစာကိုကြည့်လိုက်ရင်နော်ဟေဘရဲခန်းကြီး၃ဟေဘရဲဩဝါဒစာခန်းကြီး၃နော်ကျွန်တော်ကြည့်အောင်ဖယားကိုကိုးကွယ်တဲ့အခါမှာရစ်ပူဇော်ခြင်းရှိရမယ်ဆိုတော့ကိုလောကဘတ်တော်တဲမှာတိကျနော်ပေါ်ပြတာတွေ့ရတာဟေဘရဲခန်းကြီး73အငယ်ကျွန်တော်တို့15လိုက်ဆိုရအောင်ထို့ကြောင့်ငါတို့သည်ဖယားသခင်ဤယေရှုတော်ကိုဝန်ခံလျက်နောက်ခံတီးတီးဟူသောချီးမွမ်းခြင်းရစ်ကိုသခင်ယေရှုခရစ်အားဖြင့်
ဖျားသခင်ရှိတော်၌အစဉ်ပူဇော်ကြကုန်အံ။ဘာရစ်လဲ။နှုတ်ခမ်းအသီးသီးဟူသောချီးမွမ်းခြင်းရဲ့။တပတ်တခါဖျားကြောင်လာတဲ့အခါမှာကျွန်တော်အားလုံးကချီးမွမ်းတယ်။အဲ့ဒါရစ်ပူဇော်တာ။တချင်းဆိုနေတာမဟုတ်ဘူး။အသက်ရှင်တဲ့ဘုရားသခင်ဂုဏ်တော်ဘာဖြစ်လဲကျွန်တော်တို့နှုတ်ခမ်းအသီးသီးအပြင်ဘာဖြစ်လဲချီးမွမ်းခြင်းဖြစ်တယ်ကျွန်တော်အားလုံးဘာဖြစ်လဲချီးမွမ်းခြင်းဟာကိုးကွယ်ခြင်းဖြစ်တယ်ဆိုနားလေရနောက်ထပ်ရစ်ကိုကြည့်အောင်ငွေ16လိုက်ဆိုမယ်ဂျေစုပြုခြင်းဥစ္စာဝေမျှခြင်းအမှုတို့ကိုမမေ့မလျော့ချနဲ့ထိုသို့သောရစ်ကိုဘုရားသခင်သည်အာယာနိသက်တော်မူ၏နောက်ထပ်ရစ်ကပါလေဂျေစုပြုခြင်းဥစ္စာဝေမျှခြင်းဆိုကျွန်တော်တို့အားလုံးကအယောက်တစ်ထောင်ကဒီနေရာမှာလူပေါင်းတစ်ထောင်ကချီးမွမ်းခြင်းရစ်နှုတ်ခမ်းအသီးသီးချီးမွမ်းခြင်းရစ်ကိုပြုလားပြုတယ်ဒါပေမဲ့နောက်ထပ်ရစ်ကပါလေဂျေစုပြုခြင်းဥစ္စာဝေမျှခြင်းရစ်တထောင်မှာဘယ်နှယောက်ပြုလဲလူတထောင်မှာဘယ်နှယောက်ပြုလဲအချင်းချင်းကျေးဇူးပြုခြင်းဥစ္စာဝေမျှခြင်းရစ်ကိုလူတထောင်မှာဘယ်နှယောက်ပြုလဲများလားနည်းလားနည်းသွားတယ်ရ900လောက်ရှိကောင်းရှိမယ်ချီးမွမ်းခြင်းနှုတ်ခမ်းသီးသီးချီးမွမ်းခြင်းကတထောင်မှာတထောင်ဆုံးဘာဖြစ်လဲချီးမွမ်းတယ်ဒါပေမဲ့ကျေးဇူးပြုခြင်းဥစ္စာဝေမျှခြင်းကြတော့တထောင်မှာဘယ်လောက်ရှိမလဲ900လောက်ရှိကောင်းဘာဖြစ်လဲရှိမယ်ဒါကလေကျရစ်ပူစောတာနော်ဟာဒီဆရာသနာပါတယ်အမှုတော်ဆောင်တော်ချာပြီငါသူ့ပေးရမယ်အဲ့ဒါလို့သနာတဲ့စိတ်နဲ့ပေးခိုင်းတာမဟုတ်ဘူးပူစောတဲ့စိတ်နဲ့ဘာဖြစ်လဲပေးခိုင်းတာနော်ဒါကလေးကျွန်တော်အချင်းချင်းပေးခြင်းဟာဖယားသခင်ကိုဘာလုပ်နေတာလဲပူစောနေတယ်ဆိုတော့ကိုနှလုံးထဲမှာသိရမယ်အာမင်ဘသူနစ်သက်တဲ့ရစ်လဲဖယားသခင်နစ်သက်တဲ့ရစ်အဲ့ဒီလောက်မှာရက်ထားလို့မရောက်ဆက်ပြီးဖတ်ကြည့်အောင်ယောမဩရစာအခန်းကြီး7ယောမဩဝါဒစာခန်းကြီး7အငယ်1ကိုဖတ်ကြည့်အောင်ယောမဩဝါဒစာခန်းကြီး7အငယ်1ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန့်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်တော်မူသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖယားသခင်အားစက္ကတ်ခြင်းဒီဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖယားသခင်ဤဂယုနာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနိုးစော်ပေ၏နောက်ထပ်ရစ်ကဘာလဲမိမိကိုယ်ခန္ဓာကိုစက္ကတ်ခြင်းဒီဟုသောရစ်တထောင်မှာဘယ်နှယောက်ရှိမလဲဂျေစုပြုခြင်းဥစ္စာဝေမျှခြင်း900ရှိကောင်းရှိမယ်မိမိကိုယ်ခန္ဓာကိုပူဇော်တဲ့သူဘယ်နှယောက်ရှိမလဲတထောင်မှာဘယ်နှယောက်ရှိမလဲဘယ်နှယောက်ရှိမလဲများမလားနည်းမလားနည်းသွားဒီကနေ့ကျွန်တော်တို့ကမိမိကိုယ်ခန္ဓာကိုဖယားသခင်ကိုရစ်ဖြစ်နေပါပြီလေပူဇော်ရမယ်ဓမ္မဟောင်းမှာသိုးနဲ့ပူဇော်တယ်သိုးကအသက်ရှင်တဲ့သိုးဖြစ်ရမယ်သေတဲ့သိုးကိုပူဇော်လို့မရအောင်သိုးကအနာစာကင်းရမယ်အနာရှိတဲ့သိုးကိုပူဇော်လို့မရအောင်သူကပိန်တဲ့သူမဖြစ်စေအောင်စူဖြိုးတယ်ဘာဖြစ်လဲသူဖြစ်ရမယ်။ဒါဘုရားသခင်ကိုပူဇော်တဲ့သူလို့ပြောရင်နံပါတ်1အသက်ရှင်ရမယ်။နံပါတ2အနာစာကင်းရမယ်။နံပါတ3စူဖြိုးရမယ်။ဒါမိမိကိုယ်ခန္ဓာကိုပူဇော်မယ်ဆိုရင်လည်းလက္ခဏာ3ရရှိရမယ်။နံပါတ1အသက်ရှင်ခြင်းလက္ခဏာအသက်ရထားပြီးသားဖြစ်ရမယ်။အဲ့ဒီအသက်ကခန္ဓာအသက်ပြောတာမဟုတ်ဘူး။ဌာရအသက်ဌာရအသက်ကိုရထားပြီးသားဖြစ်ရမယ်။အာမင်ဝိညာဉ်အသက်ရှင်ထားတော်သူဖြစ်ရမယ်နံပါတ်1တန်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းကိုဘာနဲ့တွဲထားလဲနှုတ်ကပတ်တော်နဲ့တွဲထားတယ်နှုတ်ကပတ်တော်အပြင်မိမိအသက်တာကိုဘာဖြစ်လဲတန်ရှင်တော်သူဖြစ်ရမယ်နံပါတ်3နှစ်သက်ပွေသောလက္ခဏာဝိညာဉ်ရေးရမှာတငယ်နေရာမှာအကြာကြီးမနေရအောင်တငယ်ကနေဘာဖြစ်ရမလဲလူပြိုလူပြိုကနေအဘရင့်ကျက်တဲ့အသက်တာနဲ့ဘာဖြစ်လဲဘုရားကိုပူဇော်ရမယ်အာမင်လက္ခဏာ3ရရှိရဒါမန်သောကိုးကွယ်ခြင်းဆိုတာကခရစ်တော်နဲ့
ကိုယ်ွယ်တဲ့အခါမှာဝိညာဉ်တော်သည်တမန်တရားဖြင့်ဖျားသခင်ကိုကိုယ်ွယ်ဖို့ရန်အတွက်ဖော်ပြတဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်တို့ဒီရစ်သုံးမျိုးကိုပူဇော်ရမှာဖြစ်တယ်။နံပါတ်၁နောက်ခံသည်တည်းဟုသောယေဂုံတော်ချီးမွမ်းခြင်း။နံပါတ်၂ဂျေဇုပြုခြင်းဥစ္စာဝိမျှခြင်းယေ။နံပါတ်၃မိမိကိုယ်တည်းဟုသောဆက်တာတော်ပါပြီလေယေ။ဘယ်နှမျိုးလဲ၃မျိုးနဲ့ဖျားသခင်ကိုကနေ့ကျွန်
ten shah do to mia pibo, and then a winger abibare, just in a county she was.